ဒီကောင်ဘယ်လိုကောင်းလဲဝီယာဟမ်ဝီယာဝီအဲ့ဒါဝီနဲ့ယာနဲ့ကျမ်းမှာအသံကိုမပြတ်စေနဲ့ ဝီယာဝီယာဝီဝီယာဝီယာဝီယာနော်ဝီယာဝီယာဝီကျမ်းမှာနော်ဟုတ်ကဲ့ Mi mi ya mi ya mi, mi ya mi ya mi, mi ya mi ya mi, mi ya mi.